COVID-19 ကြောင့်ကက်သလစ်အသင်းအဖွဲ့တွေနဲ့ပြုလုပ်ရတဲ့အတန်းတွေနဲ့တွေ့ဆုံဆွေးနွေးပွဲတွေက online ပေါ်ကိုရွှေ့ပြောင်းသွားပါပြီ။အတန်းတစ်တန်းဒါမှမဟုတ်တွေ့ဆုံဆွေးနွေးပွဲတစ်ခုကိုတက်ရောက်ဖို့သင်အနေနဲ့ Microsoft Teams app ကိုသင်ဖုန်းထဲမှာ download ပြုလုပ်ဖို့လိုအပ်ပါတယ်။ပထမဦးစွာသင်ဖုန်းကိုဖွင့်ပြီး App Store icon ကိုရှာဖွေပါ။၎င်းကိုဖွင့်ဖို့နှိပ်ပါ။ရှာဖွေရေးလေးထောင့်ကွက်ကိုဖွင့်ဖို့ Search ခလုတ်ကိုနှိပ်ပါ။လက်ကွက်ကိုဖွင့်ဖို့ရှာဖွေရေးလေးထောင့်ကွက်ကိုနှိပ်ပါ။ရှာဖွေရေးလေးထောင့်ကွက်မှာ Teams ကိုရိုက်ထည့်ပြီးရွေးချယ်ရန်စာရင်းတွေထဲကနေ Microsoft Teams ကိုရွေးပါ Get ခလုတ်ကိုနှိပ်ပါ Install ခလုတ်ကိုနှိပ်ပါ App download ဆွဲပြီးထည့်သွင်းသွားတာကိုစောင့်ပါမျက်နှာပြင်ညာဘက်ထိပ်မှာရှိတဲ့စက်ဝိုင်းဘေးမှာ download ပြီးမြောက်မှုကိုပြသတဲ့အပြာရောင်မြင်းကွေးလေးရှိနေပါမယ်အပြာရောင်မြင်းကွေးကစက်ဝိုင်းကိုအပြည့်ပတ်ပြီးပြီဆိုရင်တော့ app ကို download လုပ်တာပြီးသွားပြီးစတင်ထည့်သွင်းပါတော့မယ် Open စာသားနဲ့အပြာရောင်ခလုတ်ကိုမတွေ့မချင်းစောင့်ပါOpen ဆိုတဲ့ခလုတ်ကိုတွေ့ရင် app ကိုထည့်သွင်းပြီးသွားပြီဖြစ်ပြီးဖွင့်လို့ရသွားပါပြီအခု App Store ကိုပိတ်ပြီးနောက်တစ်ဆင့်ကိုသွားနိုင်ပါပြီအချိန်သတ်မှတ်ထားတဲ့အတန်းသို့မဟုတ်တွေ့ဆုံဆွေးနွေးပွဲတစ်ခုကိုဝင်ရောက်ဖို့သင့်ဖုန်းရဲ့ Messenger ဒါမှမဟုတ် WhatsApp ကိုသင့်စရာသို့မဟုတ်ကိစ္စရေးရာစီမံသူကပေးပို့ထားတဲ့ link ကိုရှာပါသင်ကိုပေးထားတဲ့အချိန်နဲ့ရက်စွဲမှာသာတွေ့ဆုံဆွေးနွေးပွဲထဲဝင်ရောက်နေတာတော့သိကြပါစေ link ဆိုတာကပုံထဲကလိုမျိုးအပြာရောင်အခရာနဲ့ခဏန်းတွေအများကြီးပါတဲ့အရာမျိုးပါအဲ့ဒီ link ကိုနှိပ်ပြီးဆွေးနွေးပွဲကိုဖွင့်ပါသတ်မှတ်ထားတဲ့အချိန်နဲ့ရက်စွဲမှာသင့်အတန်းကိုတက်ရောက်ဖို့ Join as a guest ကိုနှိပ်ပါသင့်အမည်ပထမစာလုံးနဲ့နောက်ဆုံးစာလုံးကိုရိုက်ထည့်ပြီး Join as a guest ကိုထပ်နှိပ်ပါ